သစ္စာအနှင့်သစ္စာ၆ချက်သမုဒယသစ္စာအနှင့်၄ချက်မှာသရုပ်ဓာတ်မြောက်ဖြစ်သောပလိဘောဓာတ်ထောအနှင့်အမှန်နှင့်တရားတော်ဣတိယတော်ကြီးကိုမဟာဇာတိမေမနာကြာဇာတိမေတရားပါရှင်ဖြစ်တော်မူသောသုံးလောကထွတ်ထာ ဝိပဿနာအလုံးဆိုတာဘယ်လိုအလုံးမျိုးပါလဲ ဘုရား
တို့တယ်နဲ့ကနေယူပြီးတော့အဲ့ဒီအရိယာတဲ့ကိုတက်လက်တက်လောက်ပြီးဘာလို့ပါလဲဝိပါဒနာလို့ပြန်ပြန်လက်လက်မေးကြည့်တယ်ဘာလို့ပါလဲဘုရားရှင်ကိုရာမြတ်ကြီးကတော့အရှင်သာရိပုတ္တရာတို့အပါအဝင်အနန္တတကယ်ကျေးဇူးရှင်မဟုတ်ဆောဘုရားကြီးလယ်ရီဆောဘုရားကြီးတို့ကယောဂီတို့ဘုန်းကြီးတို့ကိုလေခန္ဓာဉာဏ်ရောက်ဝိပဿနာအလုံးအလုံးမတန်အထုတ်သိခြင်းနဲ့လို့မှတ်ရမယ်နော်ဘုရားမြတ်စွာဘုရားဆိုရင်ဘလောင်းမြတ်ယောဂီတို့ဘုန်းကြီးတို့ကိုဒီခန္ဓာဉာဏ်ရောက်ဝိပဿနာအလုံးအားလုံးသိခြင်းပါလိမ့်လို့လို့မေးရင်ရှင်တော်မြတ်ဗုဒ္ဓတတော်ထင်ရှား45ဝါကာလပတ်လုံးနေတိုင်းခဲ့တဲ့အချိန်မှာသတင်းသုံးတော်မူတဲ့အချိန်မှာဇာယတဘိကဝေမာပမာတ္ထမာပစ္စဝိပတိတာရိနောမာဟုဝထာဆိုပြီးတက္ကလာရှင်သာရှင်သမီးတို့၏ခန္ဓာဉာဏ်ရောက်ဝိပဿနာအလုံးကြိုးစားမယုတ်ပွားများအထောက်ကျသမှကွာလို့မှားတော်မူခဲ့တာလေ33ချိန်တိုက်တိုက်မှားရှားခဲ့တယ်လို့မှတ်ရမယ်နော်ဟုတ်ပါဘူးခင်ဗျာတိုက်ရိုက်မှားရှားတာပေါ့လေတွယ်ဝန်တော်နည်းဖြင့်မှားရှားတာကတော့နေတည်တဲ့အများဆိုရင်မလွယ်ဘူးနော်ဘုရားရှင်ကိုယ်တော်မြတ်ကြီးဟောပြတတ်တဲ့ဓမ္မကဏ္ဍအားလုံးကိုအနည်းချုပ်ပြီးကြည့်မယ်ဆိုရင်မြတ်စွာဘုရားတရားသိစေခြင်းလို့ဟောတာလားသစ္စာသိစေခြင်းလို့ဟောခဲ့တာလားသစ္စာသိစေခြင်းလို့ဟောခဲ့တာပါဘုရားဒါကြောင့်ဓမ္မကဏ္ဍကောင်း7000လေးတောင်သုတ်ဝိနည်းအဘိဓမ္မာဓိကေ5ရပ်ပိဋကတ်3ပုံအဲ့တော့ဘယ်တရားကိုပဲလေ့လာလေ့လာသစ္စာဝိညာဉ်မုတ်တော်ဓမ္မောနမနတ္တိဆိုတဲ့အတိုင်းသစ္စာမှလွတ်တော်တရားမည်သည်မရှိပါဘူးပြောပါရလို့သစ္စာလွတ်တော်တရားမည်သည်မရှိပါဘူးမြတ်စွာဘုရားဟောသမျှတရားတွေဟာဘာတိလို့ပါလဲသစ္စာတိလို့ပါဘုရားတောကတ္တသုခတ္တောသူကောင်းသာမွန်စွာအက္ကတံငါနိဗ္ဗာန်ရောက်သောသစ္စာတရားကိုဟောခဲ့ပြီ။တရားကုံတော်6ပါးလည်းကသွက္ခတ္တာဆိုတဲ့ပုဂ္ဂိုလ်ကုံတော်ကလေတရားကုံတော်6ပါးလည်းကသွက္ခတ္တာဆိုတဲ့ကုံတော်ကဘာပြောလဲ။ချက်သားစသမီးတို့ယီငါလေတေချက်သားစသမီးတို့ဟာနိဗ္ဗာန်ရောက်ကြောင်းသစ္စာတရားကိုငါမြောင်များစွာဟောကြားခဲ့ပြီ။ဘုရားဟောတဲ့တရားတွေအားလုံးဘာတိဖို့ကြည်ဟောတာလဲ။ပြီးတော့ဘုရားရှင်ဘုရားမြတ်ကြီးကယောဂီတို့ဘုန်းကြီးတို့အပေါ်မှာခန္ဓာဉာဏ်ရောက်အလုံးဘာကြောင့်များဒီလောက်သုံးစီခြင်းမှလိမ့်မတုံးလို့မေး။ပုထုဇဉ်နေမှာအရိယာနဲ့တော့တဏ္ဏသိခြင်းနဲ့ပုထုဇဉ်အဖြစ်နဲ့မတည်သိခြင်းဘူးအရိယာအဖြစ်နဲ့ပဲသိသိခြင်းသာတေတာကတော့ဒီမှာပဲနော်အန္တပုထုဇဉ်အယူအကံဘဝနဲ့သိရမှဘူးရှင်တော်မြတ်ဗုဒ္ဓအရှင်သာရိပုတ္တရာနဲ့ကျေဇူးရှင်မဟုတ်ဆိုတော့တရားကြီးတို့ကကျေဇူးရှင်လည်းဒီဆရာတော်တရားကြီးတို့ကရှင်ရှင်သာရိယသူတော်စွာအပေါင်းတို့ကယောဂီတို့ဘုန်းကြီးတို့အပေါ်မှာအလိုမတန်မှစိုးရိမ်တော်မူတဲ့ဗာမေရညာစိုးရိမ်ရပါလိမ့်လို့မြင်ပုထုဇဉ်အဖြစ်နဲ့သိရခြင်းသည်ဂတိမမြင်လို့ဟဲ့ပုထုဇဉ်အဖြစ်နဲ့သိရတာဗာမမြင်လို့အရိယာအဖြစ်နဲ့သိရရင်ဂတိမြင်လို့အရိယာဖြစ်တဲ့တရားရဲ့မရှိတော့ပါဘုရား။ပုထုဇဉ်ဖြစ်တဲ့တရားရဲ့မရှိတော့ပါဘုရား။ဂတိမမြဲဘူးဆိုတာကဘာပြောပါလိမ့်လို့လို့မေးရင်ဘလောက်ရှင်ဝေယရဏဩအိမ်လိုက်တာပစ္စည်းဥစ္စာရာလူပါပါဘုံတဲ့မြင့်မှဘလောက်ပဲကြီးကျယ်မြင့်မြတ်ပါတယ်လဲပြောပြော။ခန္ဓာညာမရောက်သစ္စာမတိလို့
လောဘဒေါသမောဟတဏှာမနဒိဋ္ဌိဆိုတဲ့ကိလေသာတန်လန်းတဲ့များပါတရားမင်းဆိုရင်လောဘနဲ့တိပိဋ္ဌာန်ပြေဒေါသနဲ့တိမေယျပြေမောဟနဲ့တိပိဋ္ဌာန်ပြေအလုတ်ရဲ့ပြိဿံပိဋ္ဌာအတုရကေတွေဖြစ်ကုန်မှာဆိုလို့ဖယားတကားပဲပြောပြောကျောင်းတကားပဲပြောပြောယဟန်တကားပဲပြောပြောသိမ်တကားပဲပြောပြောဘယ်လိုတကားမျိုးပဲဖြစ်ကြနေတော့ယောဂီတွေအေကာကြီးမှာခန္ဓာဉာဏ်မရောက်လို့တားဆွဲတပိဆွဲဆွေဆွဲမျိုးဆွဲနဲ့သာသိသွားမယ်ဆိုရင်အကျိုးမေးတာတော့တခြားလားအပေလေးပုံလားအဲ့လိုငရဲ့တရစ္ဆန်ပိတ္တအတုကေဆိုလဲအပယ်လေးပုံဘယံပရာကြတဲ့ဝိနိပါတိကပင်သင်ရတယ်ဒုက္ကတိကနေပြီးတော့အပယ်လေးပုံကိုကြာသွားရတယ်ဆိုတာခန္ဓာပေါ်ဘာမရောက်လို့ပါလဲသစ္စာတိသေးလို့လားမတိပဲသေးရလို့လားအလုံးမတန်ဆိုရင်ဆရာကောင်းတယ်လို့မှတ်ရမယ်နော်အဲယောဂီတို့ကိုဘုန်းကြီးကမြန်မာလိုမြင်မယ်လေယောဂီတို့ကိုဘုန်းကြီးတို့ကအချိန်ကြာရင်မသိပဲဒီမှာလားသိမှာလားသိမှာဆိုတော့ဒီဘွားကသိပြီးရင်ခွင့်ပြည့်ခြင်းလားလို့မေးရင်သိပါဘူးခင်ဗျာပိဿကြီးနေခြင်းလားသိပါဘူးခင်ဗျာအတူတကယ်ကြီးနေခြင်းလားသိပါဘူးခင်ဗျာမယေကောင်ကြီးနေခြင်းလားသိပါဘူးခင်ဗျာဘယ်သူမှမဖြစ်ခြင်းဘူးနော်ဟုတ်မေးလို့အာနာပါနာနဲ့မဖြစ်ခြင်းဘူးလို့ဖြေရတာလားတကယ်ကိုပဲမဖြစ်ချင်တာလားဟုတ်ပါဘူးခင်ဗျာဒါတကယ်ကိုမဖြစ်ချင်ဘူးဆိုရင်ခန္ဓာပေါ်ဘာရောက်လို့ ਆ ဟုတ်ပါဘူးခင်ဗျာဒါပေမဲ့ယောဂီတို့တရားနာနေကြတဲ့တို့အတွင်းပြင်တော့အားလုံးတော့ဓမ္မပရိသတ်ကျူတော်ဘောက်တို့ဒီအရိယာတွေလားပုထုဇဉ်တွေလားဟုတ်ပါဘူးခင်ဗျာပုထုဇဉ်တွေနော်ဟုတ်ပါဘူးအဲပုထုဇဉ်ဖြစ်တဲ့တရားရဲ့စင်ထားဟုတ်ပါဘူးယောဂီတို့ဘုန်းကြီးတို့ကိုအာထားပါအောင်နော်ဖယားနဲ့လက်ပေါ်တတိတနည်းကိုဖယားကြောင်းတော်သုံးောက်ရောက်ပြီးတော့ဗုဒ္ဓဝိရဝတ္တဓမ္မဝိရဝတ္တသံဃဝိရဝတ္တအာတိဒဇာနာကုတုရှိခြင်းဖြစ်တဲ့မန္တိကာမိဖယားလေးကုတုစေခြင်းနဲ့နေပြီးတော့မှတွားရင်လာရင်နေရင်ကြရင်ရောင်းရင်ဝယ်ရင်ပြောရင်ဆိုရင်စားရင်တောက်ရင်ဆိုတယ်လို့ပေါ့အဲ့ဒါရှင်မယင်ကြီးကိုဗျာအမျိုးသမီးတွေရဲ့ရှာပြားလေးနဲ့လညာမိလိုက်တာတေဂဏီကျတော့နေစဉ်နဲ့တူလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုတတိပယပဲနဲ့လိန်နဲ့ညာနဲ့ကောက်ခဲ့ချစ်ခဲ့တာလို့ပွားပြီးတော့တတိရလိုက်လို့ကတ်တေလဲတေရောအဝိဇ္ဇချရတယ်အာတိတဒါနကုသိုလ်ရှိကြီးနော်တိုင်းသူဒီသားကတစ်ဖက်သူကတစ်ဖက်အလူပြိုင်လိုက်တာလေတိုင်းလူပြည်သားတွေမန္လိကာမရောက်ဘူးရှင်ပြီးတော့မလူနိုင်ဘူးလေမန္လိကာကလည်းတိုင်းလူပြည်သားတွေထဲတာနေတယ်ဗျာဒါဖယားကသူမှတခါလူတဲ့အသတိတာဒါနာအလူရှင်ပြိုင်ဆန်ရှားတဲ့အလူရှင်အဲ့လိုပြိုင်ဆန်ရှားတဲ့အလူရှင်ကြီးတေးရတဲ့အခါကျတော့အဝိသိကြရတယ်ဆိုတာအကဲခတ်ချင်စမ်းပုတုစေဖြစ်နဲ့တေလို့လားအရိယာဖြစ်နဲ့တေလို့လားကဲတဲ့ပုတုစေဖြစ်နဲ့ညာတေရရင်အတရိတဒါနကုတုရှင်ကြီးလည်းသိချရအောင်နော်တခါယောဂီတွေမဟာတိတ်တယံတို့ကတ္တဗဗျာရှင်ကိုယ်တော်မြတ်လက်ထက်ကအနည်းငယ်ကောင်းထိန်းသီလတရားတွေထိန်းခဲ့တယ်မဟာသိက္ခာယဟန်ယဟန်တော်ရှင်တော်ရဲ့139သိက္ခာပုဒ်ကိုထိန်းလာတတိယရပ္ပိရှင်မသတ္တဗ္ဗကိုထုမယ်ဆိုတော့တွားလိုက်တာအဲ့ဒါရေလန်းကိကတွားရတော့သမန်းမြတ်လူကိုဆွဲပစ်တာတို့ယဟန်တန်ခါတော်ကသိစုံတော့မြတ်သိပင်ဖို့မခူးရမမိရမဖြတ်ရမဖျားအကယ်ညာသူပြတ်ဒီသိပ်ပြီမယ်ဆိုရင်ပါသိအာဘသိသိရှင်နာမယဗုဒ္ဓအာပတ်တော်ထားတယ်တော့အဲဒီမှာဒီကလည်းသူကဘုရားဘုရားရင်အဲ့ဒါကိုဖြတ်မိဒါနဲ့အဲဒီကလည်းဘုရားဘုရားပြန်လာဧကသာရီတပါးဒီတောရသတိနေတာ
အရဏငါလည်းဘာမှမဖြစ်ဘူး။သူလည်းပဲဘယ်တော့တိလလုံနဲ့ပြောပြောခန္ဓာရှိတော့အချိန်တိုင်းဟဲ့မတည်ပဲနေရမလားတည်ရမှာ။အားလုံးကဓမ္မပရိသတ်သူတော်ကောင်းတို့လည်းပဲအချိန်တိုင်းမပြရမှာလဲ။ဒါနဲ့တတိထားမှန်ချက်ဒီနော်။အဲ့ဒီမှာသင်္ကြန်ကြီးလည်းကြလာရောသူရဲ့တိလကိုသင်္ကြန်လိုက်တဲ့အခါမှာအမှန်ပြက်ကလေးကိုဖြတ်တောက်ပြီးတဲ့တိလာလေးကိုသွားတာလေသွားပတိယ။ကျန်တဲ့928တွယ်မှာဒီတဘာဝကိုကျုပ်ရတာနော်။အဲဒီမှာဝိနည်းကကုက္ကဆာဖြစ်တယ်။ကုက္ကဆာကနောင်တရတာ။နောင်တဖြစ်ပြီးတော့မှအော်ငါအာဘာတိကျန်လာနေပါလား။အာဘာတိကျန်လာနေပါလား။အာဘကတော့လဟုကအာဘ။အာဘပေါ်ပါတဲ့အာဘကလေးပေါ့နော်။အဲဒီပေါ်ပါပေါ်ပါတဲ့အာဘကလေးမျိုးဖြစ်တဲ့ညာတော့လည်းပဲအဲ့ဒီအပေါ်မှာနောင်တရကုက္ကုဆာဖြစ်တာဝိနည်းကုက္ကုဆာအဲ့ဒီမှာကုက္ကုဆာဒီလိုမှာကုက္ကုဆာကတခြားလားဒေါသလားဘုရားဒေါသဣတ္တမစ္စရိယကုက္ကုဆင်သာတိဒေါသဖြစ်ရင်ဣတ္တမစ္စရိယကုက္ကုဆာလာတော့တာပဲအဲ့ဒီမှာကုက္ကုဆာပြီးတော့ဒေါသဣတ္တမစ္စရိယကုက္ကုဆင်သာတိဆိုတဲ့အတိုင်းအဲ့ဒီမှာကုက္ကုဆာတော့ဝင်လဲဝင်လာရဖြတ်တယ်လို့သိလဲသိရောညာနကားဖြစ်ရတယ်တေလဲတေရောဘာဖြစ်ရလဲဒါဖြင့်ကိစ္စရာနှစ်ပေါင်းအနှစ်နှစ်ပေါင်းဒီသာအနှစ်နှစ်ပေါင်းဒီလားတွေထိတဲ့ပဲလေလေတေတော့ငကားကြီးဖြစ်ရတယ်ဆိုတာပုထုဇဉ်ဖြစ်တဲ့တေလို့လားအရိယာဖြစ်တဲ့တေလို့လားရောယောဂီတော်အရိယာလားပုထုဇဉ်လားယောဂီတော်တတိထားကြပါပြီးတော့ဒါနလာပြီးပုဂ္ဂိုလ်ကြီးဖြစ်တဲ့အရှင်ဒီဝတ္တတို့ရှိနေဇာတိယမုံပြံကနငါဘရားဖြစ်ရှင်နေဆိုတဲ့ငါဘဝကနာဒိဋ္ဌိကလှုပ်ချလိုက်တာများမကြံစီကောင်းတာတွေကြံစီမရှင်ကောင်းတာတွေရှင်ဟမ်မပြင်းမှတဲ့တဲ့မြတ်စွာဘုရားကိုသွားပြီးတော့မှပြင်းမှကြောင်းမောင်းစင်ထွက်လိုက်တဲ့အတွက်ကိုယ်အရှင်လက်လက်ကိုဘာမျိုးရတာလဲယေမြင်နေပါတယ်ဗျာကိုယ်ဒီလိုဘုရားရှင်ဆိုတော်မြတ်ကြီးကိုစော်ကားရတာအရိယာကိုစော်ကားရတာပုထုဇဉ်ကိုစော်ကားရလားယေဒီလိုသိတဲ့တေတော်တခြားလားအဝိသိလားမသိပါဘူးဗျာဒါနလာပြီးပုဂ္ဂိုလ်ကြီးအဝိသိရှားရတာဘာဖြစ်တဲ့သိလို့ပါလဲယောဂီတို့ကအရိယာလားပုထုဇဉ်လားယေသတိထားကြပါဟမ်ရှင်ဝေယနာဥစ္စာပစ္စည်းလောကီစစ်စစ်အထွတ်ဆုံးအမြတ်ဆုံးဖြစ်တဲ့အစာတက်တုလည်းပဲဖားပြန်စော်ကားလို့ရှင်းတယ်ဥဒ္ဒတာငရဲမှာပြင်းပြင်းထန်ထန်သောငရဲဒုက္ခတွေခံရတယ်ဆိုတာဘာဖြစ်နေသိလို့ပါလဲဒီပုဂ္ဂိုလ်တွေအားလုံးကတဏ္ဍာန်ပုဂ္ဂိုလ်တွေမဟုတ်ပါဘူးပါရမီရှင်တွေပါဘာရှင်တွေလဲပါရမီရှင်ပါအဲဒါပါရမီမြည်ရည်မြည်များဘလောက်ပဲရှိတယ်ဆိုပါဘူးတော့နိဗ္ဗာန်ရောက်ကြောင်းသစ္စာတရားကိုနားလည်းမနာဘူးအားလည်းမတော့ဘူး။ပွားများခြင်းလည်းမရှိဘူးဆိုရင်ဖြင့်ဒီဘဝတော့ရမှန်သိနိုင်မှာမလား။သိနိုင်ပါဘူးဗျာ။နိဗ္ဗာန်ရနိုင်မလားလေ။သိနိုင်ပါဘူးဗျာ။ဘုဒ္ဓဆင်းဖြစ်တဲ့တရားတာကတိမြဲလားမမြဲဘူးလား။သိနိုင်ပါဘူးဗျာ။ဒါကြောက်ပြအလုံးတန်းကောင်းလို့ယောဂီတို့အပယ်လေးပုံများကြာသွားမယ်ဆိုရင်ကြောက်ခဲရင်ကြာလို့မှတ်လိုက်ရမယ်နော်။သမုဒ္ဒရာပြလဲရင်းရင်းကျဲကြီးတဲ့မှာချောက်ခဲများကျသွားရင်အဲ့ချောက်ခဲပြန်ပေါ်လာဖို့ဆိုတော့လွယ်လားရဲ့သို့တော်လည်းချောက်ခဲလေးကပြောရှာတယ်ကျွန်တော်ကဒီလိုသစ္စာမရှိတဲ့လူနဲ့မနိုင်ပါနဲ့အမေမောင်ချောက်ခဲမင်းကကြီးကြီးကျယ်ကျယ်နဲ့မြင့်ပါမလို့ကျွန်တော်ကတောင်ထွင်းရင်ပေါ်ဖို့မှာမောင်ချောက်ခဲကလေသူကပါလေတော့သူကဘာကတောင်းထွင်းရင်ပေါ်အောင်မှာတဲ့ကြောက်ခဲလေးကဟင်ဒီသစ္စာမသိတဲ့အတ္တပုထုဇဉ်ဖြစ်တဲ့သိရတဲ့ပုဂ္ဂိုလ်တွေကအပယ်လေးကိုဖြတ်သွားလို့ရှိရင်တိရစ္ဆာန်ဖြစ်တော့လဲနိုင်ရစားတဲ့တိရစ္ဆာန်ဖြစ်တော့လဲပါလေနိုင်ရစားပါဗျာသူ့ခံနေလဲငါညုံစဲအကောင်ကြီးတဲ့တတ္တဝါကအကောင်ဝင်တဲ့တတ္တဝါကိုမြင်မှန်သိစက်နေကြတာဒါတရိစ္ဆာန်ရဲ့လောကပေါ်မှန်ပါဗျာအလိုရကြရည်ပြီးတော့ပိဋကဖြစ်သွားပြန်တော့လည်းသ
三亚妹妹当亚妹妹相归故里面的青年狗你知道培养老大两个人给啥子呀给了我顿套奶奶拿套奶奶可以住满系列来你知道你也想到别人说的我们也在里面那些看的亚人他们也把你们欧的亚人多大过多大这种三十八十万在写的你也在感谢吧彼得呢就这样我们两路也来也啊就是给别人说了你想你要看你要看你想咋地咋地这路上路在你在这里都可以要你们所以都说往这样的拿买这样拿家不可会也都蛮谢了大家有没有会都蛮不切这是啊这样汤来的你哪里的不保来这是啊这样我们们这样往这么高比武多都说往这里追求一样的会也来不没有来呀你来大家阿路都阿弥陀一个慢慢要我进入十八的第一次就算了叫他们弄第一次嘛就算了就得他不断的年大嘛不会那样得他没人死也就对他被离婚出来的来的干杯就说的嘛把把的干嘛嘞他叫嘛路嘛那边的老婆啊得他干你的那种你老婆啊你的มันนั้นเนี่ยแน่นอกบวชเบยาก็ดีเลยครับทีนี้นอกบวชก็ดีเลยပြောရပါလို့လုံးလုံးပြည့်ရောပြီတော့ဘုန်းကြီးတို့ဟာလေအချိန်မရွေးသိနိုင်ဘူးအချိန်မရွေးဘာဖြစ်နိုင်တယ်လဲအခုကိုယ်ကဘုန်းကြီးတရားဟောရင်းကနေအုံနောက်ကျော်ပြတ်ပြီးတော့လေးဖြတ်ပြီးတော့ပြန်တော့မမှုဘူးလို့ညာပြောနိုင်တယ်လားပြောနိုင်ဘူးညာဒီတိုင်းပဲရောပြီလို့လည်းပဲဟာမနေ့ကကြိုက်ငါသွားနိုင်ဦးမယ်လာနိုင်ဦးမယ်စားနိုင်ဦးမယ်တောက်နိုင်ဦးမယ်လို့များအတိအကျပြောလို့ရရလားဟုတ်ပါဘူးခွေးတော့လည်းမစားကြစန့်တော့လည်းမခွေးကြစ်စီဝါသူ့ဝီဝါတချို့များညပြောဆိုတော့အကောင်းဒီမနေ့ကျတော့ဝင်းချင်းချုပ်ပြီးလို့လဲသိနေလို့ပဲဒီလိုတရားဝါလေးလည်းလောကမှာအများမရှိလားရှိလားဟုတ်ပါဘူးဒါကြောင့်အစ်စီဝါကိစ္စကာတပ္ပံကောစဉ္ညာပရဏံသူ့ဝီနိုင်သောတက္ကံတိနာမဟာတိနာမစုနာတဲ့ကိုပင်နေပဲချိန်ပဲကာလပဲတရားပဲယောဂာနဲ့ဘယ်လိုသိမလဲဆိုတာဘသူသိနိုင်တယ်လဲဘာကြောင့်မလို့အတိတ်မဟုတ်ခင်မှာဘာဘူးသိစေတာဒါနဲ့ဖြတ်ကရဏ္ဍသိသွားလို့ဘာသစ္စာအတိညာမှာမရဘဲနဲ့ပြန်သိသွားရရင်တော့တလန်းသွားလို့ခလိုက်တော့ငရဲသစ္စာသိတာအတူတကယ်ပညာရောက်သွားရင်ယောဂီချစ်တန်းဝင်များရွယ်ပါဒါကြောင့်မြတ်စွာဘုရားလည်းပြောတာ"โอ้ကျေသရှင်ဘုဂဝတ်ဆောင်ဘုရားရည်"လို့လည်းတရားကျွယ်ဥလာဘုရားအာရုံတကာမှာတတိထားကြပါတဲ့တွတ်ကြဗျာခမည်းတော်တရားလည်းလုံးမတောင်းကြသစ္စာအပညာဘာမှမသိလည်းနဲ့ဗျာသိသွားလို့ရှိရင်ဖြင့်တပိတ်သတ်တော်ကျုပ်ပဲဖြစ်နေတယ်တော့တပိတ်သတ်တော်ပါလေဟုတ်တာပေါ့ယောဂီတို့နေကြသွားမယ်ဆိုရင်ဟောဒီကအမြတ်တမ်းပြုပြီးဒီကုသိုလ်ကောင်းမှုပြုနေရင်ကြနေတဲ့သတ္တဝါကငါ့ကိုကုသိုလ်ပြုအမြတ်ဝိဒိကပါလားလို့သူသိတယ်လားသိပါဘူးဘယ်သိမလဲဗျာဟိုမှာငရဲဒုက္ခခံရလိုက်ဘူးဟုတ်ရဲ့လားအဲ့တော့မသိတဲ့အခါကျသူသာဓုခွန်နိုင်မလားရေအဲ့ဒါပြောတာရုပ်လို့အမြတ်ဝိဒုတော်သာဓုမခွန်နိုင်ကျွတ်တမ်းဝင်နိုင်တဲ့ဘဝရောက်ပါမယ်နော်၆ဟောတယ်လို့ပြောနေတော့တို့အားလုံးကသူတော်ကောင်းများဖះကိုယုံရလားရေအပြင်ကပြိဿကြီးကဖះကိုယုံရလားဒါကြောင့်သူတရားရှင်ကိုလိုမြတ်ပြအသေးချပြောတယ်လူတသိန်းသိလို့သူတိတရားမရဘူးလူတသိန်းသိလို့ပါတယ်သတ္တာရောအပါယသကဂိဟသတိတာသတ္တာရော၄ပါးတော့အပါယအပယ်၄ပုံတို့သည်သကဂိဟသတိတာတတ္တဝါတို့ရဲ့အမြဲတရားအိဂေဟာနဲ့တူကြပြီအပယ်လေးဘုံဆိုတာတတ္တဝါတို့ရဲ့ဘာအိနဲ့လဲအမြဲတရားလူတသိန်းတွေကိုသူ့လေးတယောက်မရောက်ဘူးလေနော်ယောဂီတို့ကိုယ်ကပုထုရှင်အန္တကုထုရှင်ညာတော့အဲ့ရှင်လေရတဲ့32ပုံမှာရှင်လေရတဲ့အများဆုံးပုံကြီးဘာလို့ဆိုရင်အပယ်လေးဘုံဘာပါလဲအပယ်လေးဘုံကိုရှင်လေရတယ်ဆိုတာခန္ဓာတော့ဘာမရောက်လို့အရိယာရှင်နဲ့တရားလာပုထုရှင်ရှင်နဲ့တရားလာရဲ့
ဲ့ယောဂီတို့ဘုန်းကြီးတို့ရဲ့အမြဲအိမ်ဟာပါတဲ့တော့မြတ်စွာဘုရားကပြောတယ်လူနဲ့မြမဆိုတာသူတိကယာကြီးလေလူနဲ့မြမဆိုတဲ့သူတိကအပယ်လေးပုံမှာလူနဲ့နိဗ္ဗာန်သူတိကလူနဲ့မြမဆိုတဲ့သူတိကယာကြီးလေအပယ်လေးပုံမှာအဲ့ဒီအိမ်ဘယ်လိုမျိုးပါလဲဘာအိမ်နဲ့ဘာအိမ်လဲညာကြီးအိမ်နဲ့ညာကြီးဟဲ့လားတို့ယောဂီများသူများအိမ်ကလေးသွားရတာနဲ့ကိုယ့်အိမ်ကိုနေရတာနဲ့ဘယ်ပျော်လဲညာကြီးသွားရတယ်သူများအိမ်ကြတော့အပေါ်ဆုံးရခဲ့လေးဆုံးရခဲ့သားခဲ့တော့ခဲ့ဟုတ်လားအိမ်ရှိတဲ့နာကြည့်နေရတဲ့အခါကျတော့ရုပ်တရည်ကိုယ့်အိမ်ကိုလွလွလပ်လပ်နေရတာမဟုတ်တော့ပြောနိုင်တရားရှိပါဦးမလားမလွဲတာမရှောင်တာလို့လားသူများရင်တဲရတာကိုဗျာတဲတဲချင်းမှလည်းကိုယ့်အိမ်ကိုပဲနေချင်တာပေါ့ဟုတ်ပါရဲ့လားဟေးဒါကြောင့်ဘုန်းကြီးကမေးတာဒီရုပ်တရည်သူများအိမ်လည်းသွားရတာနဲ့ကိုယ့်အိမ်ကိုနေရတာဘယ်အိမ်ပြောတော့လို့ဟုတ်ပါလေကိုယ့်အိမ်ကိုပြောတာပါပဲဟုတ်လားနော်အေးဒီမှာကြီးအဲ့ဒီဒုက္ခတိဆိုတာအမြဲအိမ်လားယာယီအိမ်လားအေးအပယ်လေးဘုံကတော့ကဲကိုယ်ဟင်သွားပြောတာအမြဲနေနေကြအိမ်ဆိုတော့လည်းပဲအပယ်ဘယ်နှကုန်ရှိပါလဲဒါတွေလည်းပြောသားမှာဘုန်းကြီးတို့ဟောနေကြလူတွေလားလူပါဘုရားမလုံးတကောင်းကျော်ထမေမေဥမလားရေဘယ်မေမလဲကိုယ့်အိမ်ကဘယ်အမြဲနေအိမ်ဘယ်တော့မှမမေဘူးစိတ်သက်ရှိမေးသာရင်မေမေသွားရင်မေလျှောက်ရင်မေမေညတကောင်းကျော်ထမေမေမလားရေမမေဘူးကိုယ့်အိမ်ကမြဲမမေဟုတ်လားရေကိုယ့်အိမ်ကမမေနတ်ကြီးဘယ်နဲ့တိုက်ရှိတယ်ရေအဲ့ဒီနတ်ကြီးချက်တာကဘာတွေလဲ။မှတ်တာမှတ်တာမိဒါမှတ်တာသတုမဟာရာတိကတာဝေနာယာမာသုတိတာနေမန္ရတိပရနိမိတဝတာဝိတိဘုန်းကြီးတို့ကကိုနေနေကြအဲ့ဆိုတော့ကိုမှတ်မိတယ်။ဟဲ့ဘုန်းကြီးလည်းကိုယ့်အိမ်ကိုမှတ်မိတယ်။ယောဂီတို့လည်းကိုယ့်အိမ်ကိုမှတ်မိတယ်မလား။ပဲဘယ်နှဘုံလဲဘာလဲပြောတက်ကိုညာကိုများကြတော့မှတ်မိတာဟမ်ဆယ်ကဘုံသွားသွားမလေးရှားသွားသွားအမေရိကန်သွားသွားဘယ်နှနေ့ကြာကြာပြန်လာမုံရကိုအိမ်ညာရောပြန်လာတဲ့အခါအိမ်မားများဝင်သေးလားရေမှတ်မိလိုက်တာမဟုတ်ကောရလားရေဒါနဲ့တက်တော်ရီအမြဲတမ်းအပယ်လေးဘုံကိုကြာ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 သွားရတာပုတုဇဉ်ဖြစ်နဲ့သိလို့လားအရိယာဖြစ်နဲ့သိလို့လားရေဒါကြောင့်မြတ်စွာဘုရားကပုတုဇဉ်ဖြစ်နဲ့သိရင်ဂတိမမြဲဘူးအပယ်လေးဘုံအချင်းပြန်ကြနိုင်တယ်အရိယာဖြစ်နဲ့သိရခြင်းဒီဂတိမြဲတယ်သောတာပန်တို့သိခြင်းဒီသောတာပန်တည်သွားလို့ရှိရင်တကယ်တရားတော့တည်သွားအာနဲ့ပြောပြောသမီးနဲ့ပြောပြောဆွေနဲ့ပြောပြောလူနဲ့ပြောပြောအလိုရောင်းနဲ့ပြောပြောအဝယ်နဲ့ပြောပြောตาไม่ยีจิตจุจุจุสัตว์หาริเนี่ยปยอติยอติอะเป็นชะนะครับครับอานุโลกะติวิตาระวิตาคาบะเนเนตะกี้เนี่ยต้อละมาครับคุณเนเนตะกี้เนี่ยต้อละมาครับครับแต่ชาวเนี่ยมาปุญณวุฒนะเนี่ยเองน้องชาวล่ะครับแต่เองน้องชาวนี่ก็ได้สีวายุนี่ลุกไล่กันครับอะแต่80 90นี่ลุกกันเลยครับตุ้มีเรเนี่ยจะเปียวๆบ้าๆนี่ก็ไม่ได้ล่ะนี่ครับသူကကိစ္စမရှိတော့ဘူးဗျာ။ကျဲတဲ့လောက်ရောက်ဝယ်တော့။ကျဲတဲ့လောက်ရောက်တော့သာမီးမြင့်ကြီးတို့ချွတ်ချွတ်တွတ်တနေ။ပျော်နေတယ်ရောဗျာ။ကိစ္စမရှိဘူး။သူကငရဲ့အပယ်လေးပါးကြီးရေတောင်းနေဖြစ်တဲ့ဒိဋ္ဌိအပိဓာန်ပြုတ်ပြီဗျာ။မှန်ပါဗျာ။ယောဂီတို့ဘုန်းကြီးတို့ကဒီလိုဒိဋ္ဌိအပိဓာန်ပြုတ်ပြီလားလို့မေးရင်မှန်ပါဗျာ။ပြုတ်ပြီ။အချိန်မရေးအပယ်လေးကိုပြန်ချနိုင်တယ်မှတ်ပါ။ယောဂိယောဂိတို့နေနေလို့တားတဲ့ကုသိုလ်ကောင်းမှုလေးဆိုတာကလည်းတဏိတာသီဝါယိနဲ့အကုသိုလ်နဲ့ချိန်ကြည့်လိုက်ပြီးဆွေရစိတ်သက်သာနှမ်းပက်တယ်လို့ရှိတာ
ဟုတ်ကဲ့လားဒါကြောင့်ယောဂီတွေကိုလွတ်ထားတဲ့ကုသိုလ်လေးကဘာမှစိတ်မချရဘူးဟုတ်ပါလားဘာမှစိတ်ချရဘူးအဲ့ဒီစိတ်မချရတဲ့အရာလေးတွေနဲ့ယောဂီတွေကိုလွတ်အချိန်လေးကုန်နေတဲ့ခြင်းဘုရားအားလုံးတော့ကြားရလားညာနဲ့ရှင်းလို့ရှင်းလားဒါကြောင့်မလို့ယောဂီမှတ်ပါဘုန်းကြီးတို့ချောက်ဟောနေတယ်လို့ဒီလိုမယူပါနဲ့မြတ်စွာဘုရားကတတ်ပိဋကညာတော်ကြီးနဲ့ဟောခဲ့ပြတာပါဘုဒ္ဓဇေဖြစ်နေသေတော့ကလူသမင်းတွေလို့သူတို့သိအောင်ဟုတ်ပါဘူး။ဒါဖြစ်နေသေလို့လေသူတို့သိနေတယ်ဟုတ်ပါဘူး။ဒါကြောင့်တောတာပါများသေသွားလို့ရှိတယ်။အပယ်လေးကိုကြားတယ်လို့ထုံးစံမရှိပါဘူး။ထုတ်ပြတော့ဝ။တောတာပါပြည်ကြီးတဲ့ပုဂ္ဂိုလ်ဟာအိမ်တော်ရတာပဲကြားကြားသာသမီရင်းရင်းဘလံမွေရတယ်ရတယ်ဘုဒ္ဓဇေပြန်ဖြစ်တယ်လို့ထုံးစံမရှိပါဘူး။သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ဟာဘုဒ္ဓဇေပြန်ဖြစ်တယ်လို့ထုံးစံမရှိပါဘူး။ဖြစ်ပြမြင်သင်ဖြစ်စေမမြင်ဖြစ်စေ။သောတာပန်ကသောတာပန်ပဲ။သောကြလား။ဟောသုလသောတာပန်နဲ့ kwa ချတာကအဲ့ဒါပဲ။သုလသောတာပန်ဆိုတာကိုထွေးဖြစ်ပြမြင်နေတဲ့အချိန်မှလည်းသုလသောတာပန်။ဖြစ်ပြမမြင်လို့ตายရင်သတိစည်းဝါးရင်းနေတယ်အလုံးစံလုံးကြတဲ့အချိန်ကပုထုဇဉ်ပဲဖြစ်ပြမြင်နေတော့မဲ့ပါသောရပါနဲ့သုဒ္ဓသာကဖြစ်ပြမမြင်တော့ဘူးဆိုရင်ပုထုဇဉ်နဲ့သို့တော်လည်းပဲအကြောင်းအကျိုးအကောင်းအဆုံးကံနဲ့ကံရဲ့အကျိုးတွေကိုယုံကြည်ထားတဲ့ကမ္မတက္ကတာဉာဏ်ကလေးနဲ့ကြောင်းကျိုးယုံနိုင်လေးကိုသိထားရင်တော့ကလျာဏပုထုဇဉ်တော့ဖြစ်ပါလိမ့်မယ်ဘာတော့ဖြစ်လဲဒါကြောင့်မြတ်စွာဘုရားကအရိယာတွေရဲ့သိခြင်းဟာဘာမြဲတဲ့လဲဂရိဉ္ဇတဲ့ဒေယမဘာမြဲတဲ့လဲသောတာပန်သိပြီးရယ်ဘလို့နေနေဘလို့ထက်တိုင်းအပယ်လေးကိုမချဘူးပုထုဇဉ်လည်းပြန်ပြီးတော့မဖြစ်တော့ဘူးရှင်းမလားဒီဒါပြီးယောဂိတို့ဘုန်းကြီးတို့မှာသောတာပန်ပြည်နယ်လောက်တဲ့ပါရမီမျိုးစည်ရှိလားရှိသလားရှိပါရဲ့ရှိပြီရှိညာတော့လည်းပဲအဲ့ဒီပါရမီမျိုးစည်ကိုအဟောတိကံလွတ်ပလိုက်မှတခြားလားတဏှာလားရေတဏှာသစ္စာပွဲရင်ဘာသစ္စာလဲကုရိယသစ္စာတဏှာသစ္စာပွဲရင်ဘာသစ္စာလဲသမုဒိယသစ္စာအနဲ့ဘယ်နဲ့ချက်တယ်လဲဘေးရန်သမုဒိယသစ္စာအနဲ့ဘယ်နဲ့ချက်တယ်လဲဘေးချက်တယ်ကဘာတွေလို့မေးရင်အာယုဟနာသောကဲမြန်မာလိုသက်ကအောင်နော်အာယုဟနာသောဆိုတာကသိသိတတ်တယ်သူသိတတ်တဲ့ပစ္စည်းတွေကဒုက္ခတွေလားဒုက္ခတွေလားအကောင်းတွေလားအဆုတ်တွေလားဆုတ်တွေပါဗျာဒုက္ခတွေလားအတုပတွေလားဒုက္ခတွေပါဗျာမြဲတဲ့တရားလားမမြဲတဲ့တရားလားမြဲတဲ့တရားပါဗျာအိစ္ဆာဒုက္ခအနာတာအတုပဒုက္ခသစ္စာဘာသစ္စာလဲဒုက္ခသစ္စာပါဗျာသမုဒယသမုဒယသစ္စာဤအာယုအနာတောဒုက္ခဝိတ္တဒုက္ခမှုဘောတခုမကြံတရားမဲ့အမြင်ပြီးအဆောင်နေတတ်တဲ့အမြင်ပြီးအဆောင်နေတတ်တဲ့အနန္တဘောဒီ၎င်းအမြင်ပြီးအသုဆောင်သိပြီးတတ်တဲ့အနန္တဘောဟုတ်လားယေအာယုဟနာဆိုတာသိပြီးတာအာယုဟနာကဘာလဲလဲသိပြီးတာပါဗျာအာယုဟနာတော့ပြီးတော့မိဒာနတ်ဘောသူကပြီးအမိဒာနတ်တော့ကဘာလဲလဲသူပြီးတဲ့ပစ္စည်းမှန်တယ်ကနာရှာပြီးတဲ့ပစ္စည်းမှန်တယ်ဒုက္ခတွေလားဒုက္ခတွေလားဒါကြောင့်ဒုက္ခဝတ္ထုဒုက္ခမို့တကုမကျတရားမဲ့အမြဲပင်အစောင့်နေတတ်တဲ့အနေတော်ဟုတ်လားယေပြီးတော့ပါလေတော့တန်ယောကတော်တန်ယောကတိဒုက္ခဝတ္ထုဒုက္ခမှုလို့လည်းမကွဲမကွာရှင်တွဲဆက်ဆက်ပြီးတတ်တဲ့အနေတော်သူဆက်ဆက်ပြီးတာသူကလည်းပြီးတာလေယေယောဂီတို့ဘုရို့ဒုက္ခလက်ကလွတ်ထွက်မသွားဘသူကရှင်းသပ်ပြီးတာလဲတဏှာမှန်မှန်မှန်ဘသူကရှင်းသပ်ပြီးတာလဲအခုယောဂီတို့ဘုရို့32ဘုံသံဃာကျင့်နေတာဘယ်ဘဝများဒုက္ခနဲ့တွေ့ကြလဲဘယ်ဘဝများဒုက္ခနဲ့ကြုံခဲ့ဘယ်32ဘုံမှန်ကမြဒုက္ခဘုံလားဒုက္ခဘုံလားအဲ့ဒီဒုက္ခတွေကြီးတဲ့မပြတ်တမ်းမပြတ်တမ်းရှင်းသပ်ပြီးတာသူများလားတဏှာလားဟဲ့ကနေ့ဟောမယ့်အကပါရတဲ့ပလိဘောဓတ်ဟောပလိဘောဓတ်တော့ထွက်ရလက်ကြီးမခီးကိုတာတိနောက်ရှက်ချက်ပြတ်တော့အနဲ့တော်စီတကား
ကဲကဲမနော်သမုဒိယတသမုဒိယသက္ကာဤသမုဒိယနာသမုဒိယသက္ကာဤပလိဘောဓသောထယလတိမကယိကုဖြေစီနှောင်းရဲ့တာတိပြိပိတတ်တဲ့အတ္တသဘောတိတကောယောဂီတို့ကိုကြည့်လို့မှာဘလောင်းပဲသောရဂံဒီနိုင်ပါတယ်ဆိုတဲ့ပါရမီမျိုးစိတ်ဘလောင်းပဲရှိပါလိုက်တယ်ကြပြောဝိနည်းမှန်ဒီတဏှာရဲ့အလိုလားလိုက်နေတယ်ဆိုရင်အဲ့ဒီတဏှာကယောဂီတို့ကိုကြည့်လို့လေမညံကိုညံနိဗ္ဗာန်မရသူပါလို့တော့မှာလေတာပြီးတော့မယ်ကပ်ကွက်တော့မယ်ပိတ်ဆို့တော့မယ်တော်ကြဲ့လားအဲ့လိုသာတိပိတ်ပင်တတ်တဲ့အတွက်စာလိုသုံးတော့ပလိဘောဓာစာလိုသုံးတာဗာလဲဟဲ့အဲ့ပလိဘောဓာကခရေကိုကောက်တော့တဏှာဟိုသွားအောင်နဲ့သူကခိုင်းတာအရှိသွားလိုက်အနောက်သွားလိုက်တောင်သွားလိုက်ညောင်သွားလိုက်ရှစ်သက်ကဂျင်းရင်းလဲရုပ်လိုဘောင်းကိုမူးမြအောင်ခိုင်းတာလဲဘယ်သူလဲမကင်းတရားလေးတွေရှိလို့သွားရတာလဲဘယ်သူလဲအဲတာရင်တမီးစီဝါရင်နဲ့အချိန်ကုန်ရက်ကဘသူရဲ့လက်ချက်တော့ပါပါပါတနေ့တည်းအားရတဲ့နားရတဲ့ညာရှိရလားရေပါပါပါအဲ့ဒီစာလို့သုံးတော့ပလိဘောတာမြမာလို့ပြန်တော့အလုရှုပ်တာပါတယ်နော်စာလို့သုံးတော့ပါလေလေမြမာလို့ပြန်တော့ဟာမအားသေးပါဘူးမအားသေးပါဘူးဆိုတာဘာကိုပြောတာလဲပလိဘောတာကိုပြောတာကိုတို့ရင်မအားသေးပါဘူးဆိုတာဘာပြောတာလဲကိုယ်သိပလိဘောဓာကိုပြောတာနော်ဟာကိုသိဆိုရင်သခန်းလေးများဝင်ပါဦးနာဟိုလာမဲ့ဟို2008ခုနှစ်တရားစခန်းဝင်မလားမဟုတ်ကမှတုံ့ပေါ့ဝင်မလားတပည့်တော်မအားသေးဘူးဗျာဟုတ်လားဦးညင်ဟာတပည့်တော်မအားသေးလို့ဝင်နိုင်တယ်ဗျာဆိုတော့မအားသေးဘူးဆိုတာဘသူကခိုင်းလာလို့မအားသေးဘူးအဲ့ဒီမအားဘူးဆိုတာကစာလုံးသုံးသပ်ပါတော့ပလိဘောဓာစာလုံးသုံးမအောင်ပါတော့ရဲ့ဘုရားဆိုတရားတကောင်ဝင်နိုင်ကြလားလို့ပြင်ချွတ်ချွတ်ဘယ်လိုပြောမလဲဘာလို့ဝင်နိုင်တာဘုရားခိုက်တာလို့ပါအဲ့မအားတာကိုစာလို့သုံးပါတယ်ဟုတ်သူကကပ်ပါတာပြီယောဂီတို့မှာသောတာပန်ရှင်နေတော့တဲ့ပါရမီမျိုးတွေရှိတယ်နော်ဒါမှမအားလို့ပဲမအားတော့ဘုရားခိုက်တာလေအဲ့မအားဘူးမအားဘူးတဲ့အချိန်ကိုလူကတော့ဘုရားတို့ရာဇဂျုံပြီမှာ40မှာကြီး၄ယောက်ရှိတယ်။ရာဇဂုမှာ40မှာကြီးဘယ်နှယောက်တော်ညွညွဝီလို့လို့ဒီမှာပေါ့။နာမသိကြီးတဲ့အထယ်ပဲကြီးပြီ။ဟုတ်လားနော်။တော်ချုံချုံလို့လို့ပြောမှာပေါ့။အဲ့လိုမလားနာမကြီးတဲ့စက်ကုံပဲကြီးတယ်။ဘုရားစေ။ရာဇဂုမှာ40မှာကြီးဘယ်နှယောက်လဲ။၄ယောက်သူတို့မှာရုပ်တွေအိမ်တော်မှာလည်းအေးဒီရှိသေးတဲ့ကာလနေတဲ့အတွက်အိမ်တော်နဲ့အိမ်တော်တိုင်းမှာလည်းပါသမီးက၂ယောက်၂ယောက်၂ယောက်စီထွန်ကားတဲ့ကာလနေနေတော့ကအရွယ်ကလေးကလည်းရှိပေါ့ဗျာအသက်40 45 43 42ဒီအရွယ်လေးအလုံးမှာမှသွေးသားဖြစ်တဲ့တန်ရှင်းတော့ရောင်းနိုင်ဝယ်နိုင်ကွာနိုင်လာနိုင်စားနိုင်တောက်နိုင်တရားနာနိုင်တရားထိုက်နိုင်တဲ့အခြေပေါ်ဗျာအဲ့တော့တန်ဝတိဟောဒီရာဇဂျုံမှာဆိုတော့သူတရားရှိကိုရောမြတ်ကြီးရာဇဂျုံမြို့ကိုရောက်တော့ကျောင်းတော်ကနေပြီးတော့မှတရားတော်ကိုခေါ်လိုက်တာမြတ်စွာဘုရားတရားဟောရင်ခန္ဓာပေါ်ပါရောက်အောင်ပါဟုတ်တယ်ခန္ဓာကျင်တော့တရားဆိုတာတခြားတရားကသစ္စာတရားအဲ့သစ္စာဗမာရှိလဲအခုယောဂီတို့ဘုလိုတရားတရားနာတာခန္ဓာဘယ်နှပါလဲအဲ့ဒီခန္ဓာ၅ပါးအဖြစ်ချုပ်လိုက်တော့ဘာနဲ့ပါလဲတရားနာခြင်းနာကနဲ့အခုလိုတရားထိုင်နေတဲ့ဟာကသူမဟုတ်မှမဟုတ်တရားနာတာတရားနာနေတဲ့ယောဂီတို့ရေဟင်နှိမ့်ဆက်တတ်တယ်အနှိမ့်ဆက်ခံရတယ်ဟဲ့လားအလောင်းချွတ်ခံရတယ်အဖြစ်သီးခံရတာရှားလားရုပ်တရားလားအကြည့်ကဒုက္ခတပါလေအဲ့ဒီလိုနှိမ့်ဆက်ဖြစ်သီးခံရတာကိုတိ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 နေတာတခြားလားနန္တရားလားရဲ့အခြေကျလိုက်တော့ပါနဲ့ပါလေအခုယ
ောသူတရားနာနေတော့တရားနိုင်တယ်အခုဘုန်းကြီးတရားတော့တဏှာရောမှာနော်တဏှာကြီးပြည့်ဖို့ရအတွက်15မိနစ်ပဲလိုပါလား45မိနစ်ကုန်သွားပြီမှန်ပါဗျာအဲ့တော့45မိနစ်ကုန်သွားပြီဆိုတော့ခန္ဓာကိုယ်ကလေကျွတ်တင်ထိုက်တာရတယ်ဆိုတော့နားနဲ့ထုတ်နဲ့ရှင်းနဲ့ကြိုက်တဲ့ခဲနဲ့ရတဲ့အောက်နဲ့မပြောင်းလားတခြားလားဖောက်ပြန်လားရေဖောက်ပြန်တော့အမှန်တမ်းသိလိုက်တယ်တခြားလားနန္တရားလားမှန်ပါဗျာရှင်းချုပ်တော့ဘာနဲ့ပါလဲဖောက်ပြန်တာကအကြောင်းဖောက်ပြန်မှသိလိုက်တာကဖောက်ပြန်တာကဖောက်ပြန်မှသိလိုက်တာကအကြောင်းရုပ်နဲ့ကြောင်ရောအဲ့ဒီဖောက်ပြန်လာတဲ့တရားကလည်းတည်နေတာပြက်ပြီးတာပဲလားရေဘာဖြစ်လို့ပြက်ပြီးရတာလဲလို့မေးရင်သရမရဏနှိမ့်တဲ့လုံးပြောပြပါလေအကျဉ်းလာတဲ့ဓမ္မမများပြက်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 သွားတာဘသူရဲ့အဖြစ်အပျက်ကိုခံရတာလဲအဲ့ဒါရေရေပြောဘသူရဲ့အဖြစ်အပျက်ခံရလဲရေအဲ့တော့ဖောက်ပြန်ပြက်ပြီးတယ်လို့ဘာသက်သာလဲဒီတော့လေရာဇဝသေးတယ်မှာဒီတရားယုံနံကောသိရလားသိပါဘူးဗျာကျောင်းကျိုးကောသိရလားသိပါဘူးဗျာဖြစ်ပြကောမြင်ရလားသိပါဘူးဗျာဒုက္ခသစ္စာမှန်ကောသိရလားသိပါဘူးဗျာဘုရားတရားမဟုတ်လို့မသိရလားဟောပါရဲ့ကနဲ့မသိတာလားတရားကိုသူရောက်ရလားသိပါဘူးဗျာဘုရားနှောက်ဆက်တာသိပါဘူးဗျာကနဘာသစ္စာလဲသိပါဘူးဗျာဒုက္ခကနဘာသစ္စာလဲသိပါဘူးဗျာဘုရားသစ္စာပရိဘောဓထော်လေဟမ်တရင်ကလေးတာယေသမီးသတိဝါရေရှာပွေရုံးကန်တယ်မလို့ကြားလို့ကျင်လို့လားဘုရားမင်းကဆွဲလာနာကဘုရားရှာပွေရုံးကန်တာကဒီလိုက်စားမရတဲ့ကရအောင်ရှာတာမနေ့ကဟောတယ်လို့ဘာသနာလဲကာမရလာတဲ့ဒီစိဥ္စာတွေနဲ့အိမ်မှာရေကျွတ်ပြီးတော့မှဟင်လေပါရမရရစာတရားတွေနည်းနည်းလေးစိုက်ပြီးတော့ပျော်လိုမျိုးမောမတုတ်ပြီးတော့မှပျော်နေတာကဘဝတဏ္ဍာပျော်ပန်းနေရတာကဘဝတဏ္ဍာတခါကားငေါက်လိုက်၊တီးငေါက်လိုက်၊လက်ငေါက်လိုက်လှုပ်နေတာကဘဝတဏ္ဍာတဏ္ဍာဗန္တန်လည်းဒီတဏ္ဍာကခိုင်းကြတာလည်းဟုတ်ပဲရာဇဂုကဈေးတယ်မှာဒီလေရောက်ဖယားနာဖယားနာရကမှသိရလားရေဘုရားနောက်ဆက်ပါအလုပ်ရဲ့ရှုံးမအားရနဲ့ကြောင်းမရောက်တော့ပါဘူး။အဲ့တော့မအားဘူးအလုပ်ဆုံးတယ်ဆိုတော့ကဘာတော့ပလီဘောတာ။ဒါလေပလီဘောတာတရားကိုကောက်လိုက်တော့ဘူးလေကနာကနာသစ္စာပဲသမုဒိယတာပလီဘောတာတော့ရှင်းမလား။ယောဂီတို့ဘုလို့အလုပ်ရှုံးနေတယ်ဆိုတာဘယ်သူရဲ့သတိလို့။ဘုရေးတယ်မှာကြည့်လေရောက်တရားမနဲ့တိုင်းအလုပ်ရှုံးနေတာလည်းဘယ်သူရဲ့သတိလို့အာသစ္စာလေဖယားလက်ကြီးမက္ကကြီးကိုတားသိနှောက်ရဖြတ်ပြီးရတာလေသူများလားသက်နာလားရဲ့အာသစ္စာလေအာသစ္စာလေအာသစ္စာလေလေးရသမုဒိယသစ္စာသင်ရဲ့ချောင်းလေးဒီကြတဲ့အချိန်မကုန်လားကုန်လားအရွယ်လေးကလည်းကောင်းကောင်းသွက်နေတယ်လို့ပြင်နိုင်သေးပါဘူးမပြင်နိုင်သေးပါဘူးမပြင်နိုင်သေးပါဘူးဒီလိုနဲ့ပြွားရှာနေတာဗျာကိုဘယ်နေမယ်ရှိဘယ်ကလာဘယ်နေရာဘယ်ယောဂနဲ့ဘယ်လိုသိမယ်ဆိုတာဘသူသိလဲလေအဲ့ဒီမှာ40ပါးကြီးလေးရောက်ရောင်းလို့ဝယ်ရင်ကနေအသက်လေးမှ40 43 44ဒီကငါဘယ်လောက်ရှိတဲ့ပြတ်ဆိုပေရောပြေလဲပြေရောမသိခင်မှာသူတို့မှာခန္ဓာညာရောက်သစ္စာပြညာဘာလုပ်ခဲ့လဲဘာလုပ်ခဲ့လဲမလုပ်ခဲ့ရတာပြေလဲပြေရောကဲဒီလောက်နေတော့မှတားခင်သမိခင်ဆွေခင်မျိုးခင်ရောင်းခင်ဝယ်ခင်ဈေးခင်ဟုတ်လားခင်ကခင်တို့မြန်မာနိုင်ငံမှာကြတော့ဥပုပ်နေဆိုတော့အခါကြီးညက်ကြီးသူတော်ကောင်းအလုပ်ကလေးလုပ်နိုင်ဖို့တွဲဟုတ်လားဘာလုပ်ပေးလဲဘုပ္ပိတ္တေဘာလုပ်ပြောလဲအဲ့တော့ဘေးရအောင်ချင်းဝိယရဏသေးလို့ကညတလာသေးဟုတ်လားနော်အဲ့တော့ဒီသေးကသေးပေးလိုက်လို့များဘုန်းကြီးကြောက်ကြများအလုပ်ရောက်ကြပါလားဟုတ်မှန်လေကဟမ်ဘာလဲဟမ်ဒါအကုံဘုန်းကြီးတော့တယ်ကွာဘုန်းကြီးသေးတယ်ဥပုပ်နဲ့အကုံဘုန်းကြီးတော့တယ်ကွာစင်သာဟမ်အခါကြီးရဲ့ပြူတော်ကောင်းအလုပ်လုပ်ဖို့အတွက်လေးပိတ်ပေးလိုက်တာတို့ကတော့ပြော်ဖို့ပါဖို့မော်ဖို့ကြွားဖို့ဟမ်
ပြောလို့လည်းအချိန်ကုန်သွားတာဟုတ်ကောင်းရဲ့လားဟုတ်မှာသေးတယ်မှာသူတယောက်နေတော့ကတလောက်ပြောပြောပါပါနဲ့ပလိပေါ်လာတဲ့သိစက်ချက်ကိုခံနေရခင်ရတယ်လားမရတယ်လားသိတော့လဲတော့မခင်မင်းနေမှာလားခင်သိမှာလားသိတယ်ပါဒါတော့ခင်မင်းဆွဲလန်းပလိပေါ်လာတဲ့သိစက်ကိုခံလိုက်ရတော့သူတော်ကောင်းရဲ့လားကိုပြောက်ပဲလဲနေရောတရားလက်တော့ငှက်တောင်ကျုပ်သွားပြီပိတ္တာမာရီကိုပါမာရီကြီးကုန်တာလေဘယ်ကသေးတယ်မာရီရောင်းအောင်မနေနိုင်အောင်ဘုရားကသေးတယ်မာလို့ဘယ်ကသေးတယ်မာလို့ဟုတ်တယ်ရာဇူကသေးတယ်မာရီလေးရောင်းဟင်ရောင်းတော့ဝယ်တော့ကတော့ရောက်ကြတယ်ပြောမှာပေါ့ဗျာဟင်လေကညာကောက်တာချက်ထားတာလေမရှိလားရှိသလားပြောက်ထူတာလည်းမရှိဘူးလားပေါက်မှသူများဘေးရောက်တော့ဘူးတာမပွားနိုင်ကိတ္တမသိရဘူးလေဟင်သူများဘေးရောက်တော့လည်းကြည့်တော့ကြည့်လေကြည့်လေကောက်မှဘေးရောက်တော့မှမျက်နှာဘေးဘူးလားဒုလာလာဟုတ်ရမျက်နှာဘေးဘူးကလည်းကြည့်နေတယ်နောက်ဆိုရင်လည်းလူပစ္စည်းတွေမကဘူးလူပါရောက်မှာကဲအဲ့လိုပုံစံမျိုးဟုတ်ရောက်မကောင်းတဲ့စိုက်တာကြည့်ရမယ်လေပဲရောက်မလဲကောင်းမတွေကမာနတစ်ခွက်သားနဲ့ဟောလုပ်ပြီရောင်းမကောင်းကလည်းမကောင်းလို့ရောင်းကောင်းကလည်းရောင်းကောင်းလို့ကတ်တို့အမိအပါသေသူသေးသားတော်တော်များများကလည်းရှင်သေးသေးသားကသေးကလည်းနိပတ္တကုသလဒါနသာရပစ္စယလောကအတင်းသူအတင်းသားကခမများများဟုတ်လားနော်အဲ့တော့ကို့အတင်းသူအတင်းသားလေးဆိုတော့လည်းစံရင်းပါတယ်တော့ခြေတော်ခြေကုန်လားသိဘူးဟမ်ဒါကိုမိကုန်ပါလေမလို့တကယ်ကိုယ်ပဲကျေးဇူးဆက်ခိုက်တဲ့ပုဂ္ဂိုလ်တွေမလို့ဘုန်းကြီးတို့ပြည့်ပြတ်တာလားကျေးဇူးဆက်နေပါလေနော်ဘုမကြီးကလာသူကဒိဋ္ဌမကြီးလေးရောက်သိတာမကြီးဖြစ်တယ်ဖရာရှင်ကိုတော့ပြည့်စုံအောင်ကြွားတဲ့ကာကျတော့ညူယောကကနေတော့ကဲတော်မူကြပါကဲတော်မူကြပါလေဆိုပြီးဖရာနဲ့ယောဂရီမင်းရဲ့ရှားရည်တွေပေါ်နေတာအဝတ်ပေါ်မောရကဲဆိုရင်ဘာရကြလို့ဆိုရင်ဆိုင်မှာဘုရားရှင်ကိုယ်တော်ကပြုံးတော်မူတယ်။ပြုံးတော်မူတဲ့အခါကျတော့အရှင်အနဘုရားပြုံးတော်ကိုဖြူတော်တော်ကိုဖြာပြုံးတော်ပါလား။မြတ်စွာဘုရားကတောက်ကမယ်အရှင်ဘုရားဘယ်လိုအကြောင်းကြောင့်ပြုံးတော်မူပါလဲဆရာ။အနန္တမကြည့်လိုက်တဲ့ဘုရားကတဘိုးတော်နဲ့ပြန်။ခြေတန်းအဲ့ဒီမြေရိုးပေါ်မှာဥရခါရနဲ့ပြီးသွားတော့ကယ်တော်မူကြပါဘူးမီးလောင်လို့ပြေးတယ်လို့ဆက်ပြေးနေရတဲ့ခပင်းရှားတဲ့အမျိုးသမီးပိတ်တာမင်းမင်းလားတဲ့။မြင်ပါတယ်ဆရာ။အဲ့ဒါဘယ်လိုလုပ်လို့ထင်လဲ။သူမသိပါဘူးဗျာ။မသိနေတယ်ကျွန်မရှောင်းအောင်တယ်။မသိနေနေကျွန်မရှောင်းအောင်တယ်။ဒါနဲ့ညနေဓမ္မတလေကျတော့အရှင်အာရဏကရှောက်ပြီ။အရှင်အာရဏရှောက်တဲ့အခါကျတော့အေးရာဇဓမ္မနာမကျော်သေးတယ်မာကြီးလေးရောက်။မင်းတို့ဒီပြရလားရေ။မှန်မှန်သိပါလားဗျာ။ဘယ်သူလုပ်ွယ်လဲ။ဒေါ်နေနေဝေး။ဒေါ်ကြီးသိန်းချုပ်ပြဝေး။ဟမ်တို့မျိုးဝင်တို့မျိုးလွင်ဟဲ့လားတို့မျိုးဆိုရင်တော့ဟုတ်ပြီပေါ့လေတော်သိမ်းများလို့အဲ့ဒါလေးဒီမှာပေါ့ပြီးပါလားဗျာဒီပုံကိုယ်လေးဆိုတော့ပြီးပါလားတော်ချိုးပေါ့ပါဝင်ဟမ်တော်ချီမာချီမာတူဟာချီမာသတိလို့ဟဲ့မလေးအယောင်နဲ့အဝဲနဲ့ပြောနေမှလည်းလွန်းတဲ့အချိန်ကပြီးပါလားဗျာအဲ့ဒီတမန်ကြီးလေးရအေးသူတို့ခုရှိနေလားရေးသိကုန်ပြီဗျာပါရတော့ပြေကုန်ပြားတဲ့ဒါတို့ကသေးတယ်မှကြီးလေးရောက်ပြောတာကတော်ချီတော့မျိုးလုံးပြုမနေတဲ့မယ်လို့ရတော့မှသေးတယ်မှကြီးပြေကုန်ပြားတဲ့အသေးကုန်တော့ကဘာဖြစ်အောင်လဲသူတို့မသိပါဘူးဗျာအေးပိတ္တာမာရီဖြစ်နေလို့ကဲပါယူပါတစားသားနဲ့អော်လိုက်ရတဲ့ကိုယ်အဲ့ဒါမနက်ကနေခဲ့တော့ငါပြားပြုတ်တော့မှုလေအဲ့ဒီသက်လက်ကပြင်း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 အဲ့ဒီတဏ္ဍာမရတော့အဲ့ဒါဟောဒီဟောတော့အထဝပဏ္ဏပိတ္တနာတက္ကိဏလူတက္ကိဆိုတဲ့အတိုင်းနဲ့ပိတ္တမကြီးကဩငါတို့တော့ဘာကြောင့်냐ပိတ္တမကြီးကြားတယ်လို့ကြည့်လိုက်တော့ဩဖရာနေတကွာဖရာရဲ့တိဒါသာဝကတန်ခါတော်တွေကခန္ဓာညာယဝိပဿနာအလုပ်ကိုအာထုတ်ပါလို့ပြောပါရခနဲ့သစ္စာသိအောင်ကြိုးစားပါလို့ပြောပါရခနဲ့သစ္စာ၄ပါးကိုလည်းမသိသစ္စာအနဲ့သစ္စာကြက်ကိုလည်းနာမလဲသစ္စာရဲ့သစ္စာညာကိတ္တညာတတညာကိုလည်းလိလာရသောမသိ၊ပွားများရသောမသိ၊ပိုင်ပိုင်နိုင်နိုင်သုံးရတဲ့ခါရသောမသိကဲ့လို့ဘာလို့မှပိဋကမယီဖြစ်ရလဲ။ဩကျရတဲ့အိမ်သားတွေငါတို့ကိုအကြောင်းပြုပြီးတော့ကုသိုလ်ကောင်းမှုပြုလို့
အမြအတံပေးဝေးရင်ကောင်းပါလေလို့ပိတ်တာမှလူလေးယောက်ကတန်တရာအမြလို့ရှင်လားသူများသားကုသိုလ်ကောင်းလို့အမြဝေတော့လို့ရှင်နေတာလို့ခေါ်ရှင်နေဘာဖြစ်လို့နတ်လို့ဟင်လူဘဝလုံးကတော့ရွှေတွဲလဲငွေတွဲလဲဟင်ဆိုင်ကြီးကနာတာသမိချာညာပြည့်ပြည့်စုံစုံနဲ့နေကြရတေတော့ပိတ်တာဖြစ်ပြီဆိုတော့မနဲ့တော်တာမျက်နှာအန်တုံးမတန်မျက်နှာနော်ဟင်ကိုကတော့တာအတွက်သမီးအတွက်ဆွေအတွက်မျိုးအတွက်ပฏิဘောနာတွေနဲ့ကြောင်းချမှုတွေနဲ့ဒီရှာလိုက်ရတာဖွေလိုက်ရတာမိုးရွာအစွန်နေဘူးအချောက်ဘဝနဲ့ရှာပွေရုပ်ကလိုက်ရတာပိတ်တာတွေတော့ဘယ်သူကလက်ကဲတော့ဟင်သူအိမ်မှာသူသူဇေဒမာကြီးလေးအောင်ဆုံးသွားတော့တာလီဘယ်ယောက်စီကြံလဲကဲဒီဈေးနဲ့ဒီဆိုင်နဲ့ဒီကနားနဲ့ဒီကလေးနဲ့ရောက်နဲ့ဒီကြောက်ခင်းတော့ခင်မလို့ဘယ်လိုလုပ်မလဲကဲဘယ်လိုလုပ်မလဲကဲသူတယောက်တည်းရှိတာဒီကလေးတွေနဲ့ဒီဆိုင်နဲ့သူထိနိုင်လားမထိနိုင်ဘူးမထိနိုင်တော့တပင်လဲတော့အဲ့တော့ဘာလုပ်တော့မလဲไอ้หนอทัพที่มาบ่ล่ะถ้าตุ๊ผ่องเปลี่ยนแล้วก็ไม่เอาดิป้องเปลี่ยนแล้วก็ไม่เอาหูเนี่ยห่อยล่ะดิหึผ่องเปลี่ยนแล้วก็ไม่เอาหูตุ๊ไอ้หนอมิไอ้หนอมิเนี่ยกะจะรอดันโหอ่ะพิจารณาไปเลยก็ได้ดิเอางาขึ้นหมดแล้วชิดาเว้ยงาจะดาป่วยดาตะเกเรดไสนี่กะนาดิชวยดิงวยดิโตดติปวาดิล่ะแล้วก็ไม่มีได้อะแล้วมารู้กูตุ๊ก้องกูอเมยวินมาเว้ยสุดอมตั้วไปแล้วตะบิเกดาအိမ်ထဲလဲဝင်တော့မရဘူးဗျနာနာဘာလို့ဝိညာဘဝတတဝါဖြစ်လို့အိမ်ထဲဝင်နေရအောင်အိမ်ထဲဝင်နေရတဲ့အခါကျတော့အဝေးကနေတော့မှခဲလေးနဲ့ပြေးလိုက်အနံ့ကလေးပြေးလိုက်အိမ်ကိုပုတ်ပြလိုက်အိမ်ထဲဝင်နေရတယ်အဲ့လိုအနံ့နေပြီခဲလေးနဲ့ပြေးအိမ်ကိုပုတ်ပြတဲ့အခါကျတော့လေနောက်ထပ်တပင်ထူလိုက်တဲ့ခင်မောမှမလေးတော့အိမ်တရေ60တဲ့ကျမမနေနိုင်ဘူးတော့ဤတရေချောက်တဲ့ကျမမနေနိုင်ဘူးဟာနဲ့မဟုတ်တယ်ဒီကောင်ကတော့မပြောပါနဲ့ဟုတ်တယ်တော့အနံ့ကလည်းတော့ဘာနိုင်မှန်းလည်းမသိဘူးညံ့တဲ့လူကောင်းကောင်းမမေးအောင်သဘုံဘုံနဲ့တော့ဤတရေချောက်တဲ့ကျမမနေနိုင်ဘူးတော့ပြတ်ပြတ်လာလာဆုံးဖြတ်တော့ဒီအိမ်ကိုဆွတ်မလားကျမကိုဆွတ်မလားလဲမေးပြီတော်ဒီအိမ်ကိုသွတ်မလားဆင်မကိုသွတ်မလားတော်တက်တာဆုံးကြပါလေမေးပြီကိုကြည့်ထွန်တော်ဒီအိမ်ကိုသွတ်မလားဆင်မကိုသွတ်မလားတဲ့မေးနေပြီကိုကြည့်ထွန်ကိုစိတ်ကနဲ့ကိုဖြည့်တဲ့ရားဘယ်ဟာကိုသွတ်မလဲဖြည့်တယ်ဟမ်ကိုတက်ဆိုင်လုံးမနေနဲ့ဦးညွတ်တယ်ဘယ်ဟာကိုစွတ်မဲ့ခင်လို့ဒီချရာခဲ့ကိုတော့ဘယ်ဟာစွတ်မဲ့ခင်လို့အိမ်စွတ်မှာအရှိပေါ်လာပဲကတော့ဘယ်အဆုံးမှကျန်အိမ်စုမှာအားလာလေမင်းကတော့မှန်တယ်ကိုကြည့်တော့ဘယ်အဆုံးမှအိမ်မဆုံးမှဟာအိမ်မဆုံးမှလေပေါ်ပြီလားဘယ်အဆုံးမှအိမ်မဆုံးမှဟာအဲ့ဒါကဲကဲဘာတတ်နိုင်လဲဘာတတ်နိုင်ဒီတော့ဟုတ်ကြောကြောင်လေးငါလေငါသားအတွက်တော့ကြောင်လေးအိမ်သွမ်းပါလေဟမ်ခါကြောင်ပြောတာကမရခင်ဖြာလို့လက်ကစိတ်ပေါ်မှာလာတင်ထားတယ်ဘာလို့ပြောတာလေအဲ့ဒါမျိုးပြောတာလေအမလေးစိတ်ပေါ်တင်ပါလို့ဘာလို့ညာလို့လဲပြောလိုက်ကြတာပြောလိုက်ကြတာဒီကအခုတော့ဘာသွမ်းပါလဲတော့ခိုင်း
กั่วจ่อเนี่ยบลาเนียนไล่เลยพอก็พออย่างนี้กะตรุวินะกะตะนาก็ผีทุบไปไล่ตาไก่พอมาเนี่ยตอจม่ากูสุ่มลาเลยดีไอ้นี้กูสุ่มลาตอเสร็จแล้วตะดาสุ่มยาสิกะกันเนี่ยกูก็บอกว่าเมนใส่ชั้นตาเสียบามั้ยกูก็ผีไล่ตาบาเลยโดมีไส้ชันตาเสียบามั้ยพาลูกธรรมะดูไอ้นี่ก็คงชุบแล้วชุบไม่ชุบเลยล่ะแกปู่ไปตามาเดบ้องปู่ปู่เสียชื่อได้ล่ะมัดทาแต่ละตาเยตมีเยสีวายปลิบอดะตรุขะเนอกมลนั่นน่ะดิตัวถั่วยาละนี่มัคคะยิงก็ตาหนีเข้าเสร็จขึ้นมาโยมที่มาปาริมีปิสงนี่แหละตอละมันปีนายลุเตปาริมีโยมที่ชื่อว่ายะกะปิฏฐามาอยู่เผ่าลุเตบะดูแลให้ครับโทษใจล่ะชื่อมาชื่อล่ะเฮ้ยแต่ปลีบ่ล่ะนี่จ๊อกแห่เอานี่แต่ญาติเนี่ยเอาไล่ได้ตะเนียนตาลุจิดิตะเนียนตาลุได้ตันตันปกติบ่ฮู้อริยะขึ้นในแล้วแหละปาริมีโยมที่ชื่อเด้အဲ့အကြောင်းကျိုးတွေကတခါတည်းပဲရှင်မြေခိုင်းတဲ့အလုပ်တွေလုပ်ရတာကတစ်မျိုးဝန်တန်းဘဝနဲ့လေရတာကတစ်မျိုးဟုတ်လား။အားတခါတည်းဒီကြက်ကမြေကြီးအတွက်ပခက်တွေမင်္ဂလာ၊နတ်မပိမင်္ဂလာ၊ဟမ်အိတ်တဲ့မင်္ဂလာ၊အိတ်ချူမင်္ဂလာ၊တိုင်ချူမင်္ဂလာ၊စတိတဲ့မင်္ဂလာ။ဒီလောကီမင်္ဂလာတွေနဲ့ဒီမကင်းတရားတွေနဲ့ဒီအချိန်ကုန်တော့တဏ္ဍာရီတရားအတုကိုရသေးရလားလေ။မရဘူးဗျာ။အလုပ်တွေရှုပ်ကြလေ။ဟိုသေးတယ်မှာကြီး၄ရောက်တော့တရားအတုကိုရသေးရလားလေ။ဘာဖြစ်လို့လို့အလုံးရှုပ်နေတာတရားလေးအထုပါဘူးလားမအားသေးဘူးတရားလေးအထုပါဘူးလားမအားသေးဘူးဘယ်သူကခိုင်းတယ်လို့မအားတာပလိဘောနာကြီးဟုတ်လားဗျပလိဘောနာကြီးပါဒါကြောင့်ယောဂီတွေအလုံးမတက်နာရခဲ့တဲ့တရားတွေနော်အလုံးမတက်သိရခရင်လို့ယောဂီတွေကိုတာရကလေးတွေပြပြပြီးပေါ်ပေးနေတာလေတဏ္ဍသမုဒိယကသမုဒိယကပလိဘောတထောသမုဒိယတံသမုဒိယသတ္တဟိပလိဘောဓသောဖွဲ့ရလန့်ချိသက်ကြီးကိုတာတိနောက်ရပြတိတတ်တဲ့အနတော်အတိ၎င်းသူတော်ကောင်းရတဲ့အကုန်တိုက်ဆားရတဲ့သူရဟုတ်ရတာလေယောဂီတို့ဘုန်းကြီးတို့ကဝိနည်းကတဏ္ဍာလက်တော့ကောင်းကျိုးပေးဘူးအံလို့ပေါ်လာလေဘယ်တော့မှကောင်းကျိုးမပေးဘူးသက်တာချစက်တာဘယ်တော့မှကောင်းကျိုးမပေးဘူးကြီးစံအကုန်လုံးပြည့်ဒါနဲ့အရှင်သာရိပုတ္တရာကပြောရှာပါလေတဏ္ဍာရီတဏ္ဍချင်းညာမင်းကရင်းနေလို့ပြောတာပါမင်းကလေသေလို့အပယ်လေးပါချသွားရဲ့ကျွန်တော်သားလေးတွေကြောင့်သမီးလေးတွေကြောင့်မှကျွန်တော်ဒီတန်းကြီးရဲ့ပါကောင်းယန္နာကိုဝန်တန်းကောင်းဖြစ်ချင်လို့ကျွန်တော်ဝန်တန်းဘဝနဲ့နေခဲ့လို့ဝန်တန်းကောင်းဖြစ်ချင်လို့ဝန်တန်းဘဝနဲ့နေခဲ့လို့ကျွန်တော်တရားလို့မလုပ်နိုင်မင်းနဲ့အခုယမမင်းလက်ထက်ရောက်တာလဲကိုယမမင်းကြီးရဲ့တောင်းမှမာတယ်လို့သွားတောင်းမှမယ်နိုင်ငံတော်တရားကလာကြပါဘုရားမကဲမကဲဘူးသူများခိုင်းနိုင်လို့တကယ်အပယ်ကျတော့ကိုပဲခံတယ်ဘုရားဟုတ်ကဲ့လေအားလုံးသဘောကျရဲ့လားဘုရားအဲ့တော့ငနေသားတွေကိုအရှင်သာရိပုတ္တရာဘယ်လိုဆုံးမဆုံးမခေါင်းကြီးမဟုတ်တယောက်ဆိုင်ကကြက်လည်းပြီးပြီအထုပါတော့မလည်းမပြောဘူးကျလုံးနေတာပဲအဲ့ဒါနဲ့စေတားလေးပုတ်ကြတယ်ပဲတာဝတိပြန်ပေါ့ဗျာအချိန်ကတော့တနေ့သားဒီမှာလည်းခဏကြည့်တော့မသိပဲတမလားသိမှလားလေသိကံဒီအိယာတက်ကရောက်ပြီဆိုတဲ့အခါကျတော့ကတ်စေတားလေးပုတ်ကတန်းတင်နေဟောတငယ်ချင်းဆိုတော့လည်းခြေတူပြအောင်မလို့ကျွားလာတယ်ကျွားလာတဲ့အခါကျတော့အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးလည်းပဲကြွတာပါလေ။ဘုရားကကြောင်းလာမှတရေသုံးဟောဒီဘက်ကအရှင်သာရိပုတ္တရာကသုဒ္ဓမြတ်ရှင်ကနေတာဒီပုံနာကြီးချမ်းသာရေမကောင်းဘူးပေါ့။ဒါနဲ့ကွာ။ဖြစ်လိုက်တဲ့အခါကျတော့အရှင်ကမကောင်းတော့ဘူးသေတာနိမိ။သေတာနိမိဖြစ်တဲ့အခါကျတော့အဲ့ဒီမှာခါလည်းပဲတကယ်ကြီးပုံမိတ်ဒီမိတ်တော့အရှင်ကလည်းသိနေရတော့ကလေးတရားဟောတာပဲကောင်းပါလေ။တစ္ဆာတရားငကန်းတလုံးမှနားမလည်ကြတဲ့တရေသာနိ။ဟုတ်လားဘုရားတော်ကသင်္ကန်းလေးကမှသစ္စာတရားဖြစ်တဲ့တရားဒုက္ခသစ္စာတရားတွေသွားဟောလို့ရအောင်လားမရပါဘူးဗျာမရပါဘူးဗျာအဲ့ကြတော့ဘာလို့ရတာမတော်ဘူးတခါကြီးလူကြီးကဘယ်ဟာကကောင်းတယ်လို့ခိုင်းချဘူးလို့နတ်ကြီးကောင်းတာမရှိ냐နတ်ကြီးကဘယ်ဟာကောင်းတယ်လို့ချဘူးလို့ခိုင်းဗြဟ္မာကြီးကောင်းတာမရှိ냐
အဲ့ဒီအထက်ဘဝဖြစ်တဲ့စသည်အပြင်ဓမ္မကြီးဓမ္မခန္ဓာကြီးတရားကြီးမလို့ချင်ဘူးလားအားသွားကောင်းတယ်ဆိုလို့ချင်တာပေါ့ဗျာလို့ချင်ရဲ့တရားကြီးမေတ္တာကရုဏာမုဒိတာဥပေက္ခာတရားကြီးဗျံမစုတရား၄ပါးကိုပွားတာနေတော့ဟောဗျံမစုတရားဟောတာဗျာဘာလို့လဲသူဗျံမစုတရားဟောတာသစ္စာတရားဟောလို့မရတော့ဘူးလေမရဘူးဗျာအဲ့ဒါသိကြပြီပြန်ရည်နော်ဒါအရှင်သာရိပုတ္တရာရဲ့ဆုံးဖြတ်ချက်လေးအရှင်သာရိပုတ္တရာဆုံးဖြတ်ပြီးတော့မှဓမ္မစုတရားလေးပေါ်ပြီးတော့မှပြန်ကြွပြန်လဲကြွလာတော့ကြောင်းရောက်ကြောင်းလဲရောက်လမ်းရောက်တာရှိတယ်ဟာဒီကနေတာဒီဘုံကဆုတွေ့ကြသူပြောတယ်လို့ပြောရမေတ္တာကရုဏာဥဒ္ဒကဓမ္မစုတရားမေတ္တာကရုဏာမုဒ္ဒကဥဒ္ဒကဓမ္မစုတရားလေးပါကိုပွားများရဲ့ပွားများရဲ့ပွားများပေါ်ကနေဖတ်ဆိုဆုတွေ့လဲကြရောဓမ္မခန္ဓာရ။ဟောဓမ္မခန္ဓာရပြီ။ဒါနဲ့အရှင်သာမောရှင်သာရိပုတ္တရာကြွလာ။ကြောင်းနဲ့ဝင်ကြွလာတာ။မြတ်စွာဘုရားကတွေ့ပြီလေ။ဟာရှင်သာရိပုတ္တရာဘယ်ကလာလို့။မှန်ပါဗျာဒီတော့တနေသာနေပုံသားစီရလာပါလေဗျာတနေချင်းစီရ။ဘာသွားတာလို့။မှန်ပါဗျာတနေသာနေပုံသားစီကျမ်းမရေမကောင်းဘူးဆိုတော့လူမမာသွားမေးတော့ဗျာ။ဒီတိုင်းမင်းမပြန်လာတာချစ်ပါရဲ့။ဟုတ်ပါဗျာဒီတော့တရားတော့ဟောခဲ့ပါကြ။ချစ်သားဘာတရားဟောခဲ့လို့မမပြာတပိတော့ဗျာမစုတရား၄ပါးဟောပြပါတော့ဩစိတ္တကာရိပုတ္တရာယေတကယ်တမ်းဆိုရင်ဟဲ့ဒီတနေစာတိပုံနာဟာဒီတေနံဒီစက်စက်မှာငါဒီစိတ္တဟောပြလိုက်တယ်တစ္ဆာဆရာများကနာရမယ်ဆိုရင်တနေစာတိပုံနာတော့ရပါဘူးခကျူတန်းဘာဒီမာလည်းအဲ့ဒါသူ့မှာတော့လည်းပြည်နိုင်ောက်တဲ့ပါရမီမျိုးစေ့ရှိတယ်กว่าလေဘုသူကပြောတာလေပါရမီဘယ်လောက်ရှိတယ်ရှိနေじゃんတာရေးတမီးစီဝါရေးဆိုတာဟာဒီပဋိဘောဓကံများကန့်ကွက်ထားရေပထမအလုံးစုံတာလေးအချောင်းထုတ်မှုလွတ်တာလေးပဋိပလာလေးဟုတ်လားကလေးအချောင်းပြတာအချောင်းပြသတိအချောင်းပြကလေးရတယ်ဒေကူပါတယ်တချို့ကအချောင်းပြကလေးနေတယ်ကလေးရကိုယ့်လက်ဘယ်လောက်ကြီးလဲမရဘူးခင်မိဘတဲ့ကြီးတဲ့သာသမီညာရှိတလားလေမိဘမျိုးလုံးနဲ့ကြီးတဲ့သာသမီဘယ်တော့ဖြစ်အိမ်တော်ရတာကြာတယ်ငယ်နေတာမိဘမျိုးလုံးနဲ့ကြီးတာဟုတ်ပြန်အဲ့တော့ကလေးတွေငယ်သေးလို့ပါအမြင်တဲ့တာတရားအမှတ်ဘူးဘယ်တော့အားထုတ်မလဲဘယ်တော့မှအမှတ်ဘူးသက်သာချဟင်သာသမီလက်ကနဲ့မြင်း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 လက်ကနဲ့တီတော့တီတော့လက်ကနဲ့ဇွတ်ချသားကဲဘယ်တော့အတုံးပယ်တော့မှအမထုတ်ဘူးဘုရားရဲ့လက်ချက်ကတရားကလက်ခိုက်ဒီမှာတော့ယောဂီလူဟိုအိုးအိမ်မလုံးဝသေးတာနဲ့ခရမခရရသေးတာနဲ့လက်ခိုက်ဒီမှာဒီပါတော့ရေမခရရရေမပြေးသေးတာခမင်းမချက်ရသေးတာနဲ့ညတာရှာရအောင်မှနဲ့အမျိုးမျိုးလက်ခိုက်တာခန္ဓာပေါ်ပါမရတရားအမထုတ်ပြောင်းကန့်ကွက်တာဘယ်လိုလဲအဲကလေးကိုမှလည်းမထုတ်နဲ့တချို့မိဘတွေကနားမလဲ။နင်းတို့လေးလေးအကြောင်းပေါ့။ငါတရားအမထုတ်ရတာ။အမေမေမေ။ငါဝင်းနဲ့ကတနာချောင်းလို့များဆွဆွဲကလား။မဆွဲပါဘူး။ကလေးတွေလည်းခိုက်ပြန်သွားချာနေ။နင်းတို့လေးတို့လေးတွေမနေပါလို့လေ။ငါတရားကိုအမထုတ်ရဘူး။ဟော။ဘာဆိုင်လို့လို့ညာ။ကိုဝင်းနဲ့ကတနာကကိုကိုလုပ်နေတာ။ဒါအရင်ရှာကမှရုပ်လို့။အောက်တော့ကြတာကြီး။ဟိုမှတရားလည်းလေ။တော်ရမယ်တည်နိုင်လိုက်တဲ့ပါရမီရှိပါရဲ့ကနဲ့တော်ရမယ်တည်ခွင့်မရအောင်ကပ်ပတ်တာသူများလားတဏှာလားရဲ့ဖယားနန်းစီမကရေကိုတာတိနောက်ချက်ဖြစ်သီးတတ်သောအနဲ့တော်သည့်ကောင်ဘာသစ္စာလဲအမှုရိယသစ္စာအမှုရိယသစ္စာအနဲ့လေးချက်နောက်ဆုံးချက်ပြရှင်းပါရှင်းလားဟဲ့ကဲအဲ့ဒီမှာလည်းဒါလည်းပဲရှင်သာရိပုတ္တရာဟာဒီလိုလားဗျာအန္တရာယ်ကြောင့်ပြန်ဟောမယ်ဗျာဟောနေပေါ်မှာသိနေပြီဗျာရှင်သာရိပုတ္တရာပြန်ဟောမယ်ဆိုတော့သိပြီဗျာသိတဲ့အခါကျတော့မှအာမေစုစစ်ကြပါလိမ့်ဘာပြောလဲပြောလိုက်ရောအဲ့မှာအရှင်သာကာရိပုတ္တရာလည်းဉာဏ်တော်ကြီးနဲ့ဖြိလိုက်တဲ့အခါဇမခန္ဓာရဗျမခန္ဓာရရတယ်ရတယ်အဲ့မှာဇမပြည်ကြီးပြက်ဟောတာဇမပြည်ကြီးပြက်ဟောတာရှင်သာဘာတရားမဟောမိနိုင်ဘူးဓမ္မဒီကြီးပြတ်သွားတာနော်စီစံဒါတော့ရှင်သာရိပုတ္တရာကို
မောင်သူနန္ဒာလို့လည်းပါကိုတင်းဆွေတော်ရမန်ဒီနာမတ်ကပုံကြီးပေသာနိညာမေတ္တာကုဏဘုရားဥပက္ခမြတ်စွာတရား၄ပါးနဲ့ဟောပြီးလို့ကိုတင်းဆွေသေလကဗြဟ္မာခန္ဓာရရင်တော့မောင်သူနန္ဒာအရှင်သာရိပုတ္တရာတက်ဖို့နိုင်ပါမလားဟောနိုင်ဘူးဟင်ဘယ်နဲ့ရအရှင်သာရိပုတ္တရာဓမ္မကြီးမပြောနဲ့ခုံရင်တော့တောင်မရောက်ပါဘူးတွေးကြည့်ကြဟုတ်လားရှင်သာရိပုတ္တရာကလည်းတော်သေးတာပေါ့ဗျာဓမ္မကြီးပြလိုက်ပေါ့လားအဲ့ဒါဓမ္မကြီးရောက်တော့တရားတရားဟောတာတစ္ဆာတရားဟောတာအဲ့ဒီကြတော့ရုပ်တဲ့ဓမ္မသာတိဇမကတာယေတိစီပွားရေးလို့ပလိတိချောင်းချက်လုပ်ကြလို့ဒီလားလို့တော့ပေါ့ရအောင်မလားအဲ့ဒီကြတော့မှအရှင်သာရိပုတ္တရာခန္ဓာမဘာရောက်ဟောတာလဲညဟောလိုက်တော့ခန္ဓာဖြစ်ချက်ကဘာတက်စားအဲ့ဒီမှာနာကတရားကညာကခန္ဓာလက်လို့သိတဲ့ညာကမေတ္တာသိသွားတဲ့တဏှာကသမုဒယပဲသမုဒယရဲ့ချုပ်ရညာသိရတာဒီတော့ကသစ္စာပဲဖြစ်လေအဲ့တော့ယောဂီတို့ရေတဏှာဆိုတာဘာသစ္စာလဲသမုဒယအဲ့မှမတဏှာဘာသစ္စာလဲဟောတဏှာသမုဒယသစ္စာပါလို့ပြလိုက်ကြတာသစ္စာညာဘာကြလဲအဲ့ဒီတဏှာဒီနောက်ဆုံးအချက်သူဒီဘာဘူးတမ်းမြင့်ကပ်ွက်မှလည်းမီတော့မဉ္ဉံ၊ဘုံဉ္ဉံ၊နိဗ္ဗာန်ကိုမရအောင်တမ်းမြင့်ကပ်ွက်မှဒီသူ့ရဲ့အလုံးအလုံးဒီကိစ္စအလုံးဒီကိစ္စပြလိုက်တာကပြလိုက်တာကပေါင်းလိုက်တာအာအဲ့ဒီကိစ္စညာသူ့သဘောကိုသိရကိုတစ်ဆွေဒီတိုင်းနေတယ်မလားမရပါဘူးကိုတို့ဒီတိုင်းနေဦးမလားအရင်တက်သစ္စာအတက်သစ္စာကြတရားကိုနာပြီအရင်တက်ဝိရိယရှိရမယ်နော်ဟုတ်လားမဟုတ်ဘူးဒီတက်ဝိရိယရှိရမယ်ဟုတ်လိုက်တော့ဖွင့်လာအဲ့ဒါဒီတက်ဝိရိယဒီတက်ကြိုးစားတာတဏှာပါတယ်ပါနဲတယ်နဲတယ်ခန္ဓာဘာဘာရောက်သွားမလဲဒါလည်းတော့ခန္ဓာဖြစ်ချက်ကဘာသစ္စာသိတဲ့ဉာဏ်ကသိသွားမဲ့တဏှာကိလေသာတွေကသမုဒယနဲ့ချုပ်ရခြင်းကသိညာကအဲ့ဒါနိနေခဲ့တော့အဲ့လိုပိုင်းချလိုက်တာကတခြားလားတခြားညာလားညာမလို့ညာလဲပြောပါလေတော့သစ္စာညာညာမလို့ညာလဲအဲ့သစ္စာအနက်ကိုဒီညာသုံးညာကပိုင်းချနိုင်ရင်တို့လဲဒီကွာတော့ကတီကိုတီးရမယ်လို့သုံးချက်ချက်ချသာလို့ခေါ်